ဝါရေးပါအဖိုးဘွားတို့အတွက်ဘုန်းကြီးကဓမ္မဒါနတရားအလှပေးဝေဖို့လို့ဆိုပြီးဆရာမကြီးကလာပြီးတော့ဘုန်းကြီးတောင်းပန်ထားအဘယ်အရွယ်ကြီးလာပြီးဖြစ်၍ဘဝဟောင်းခန္ဓာစွန့်လွတ်ပြီးဘဝသစ်ခန္ဓာယူလှုပ်လှုပ်ဖြစ်နေတဲ့ဘုန်းကြီးတို့အဖို့ဘွားများအားဘုန်းကြီးကဓမ္မဒါနပေးရတယ်ဆိုတော့ဘုန်းကြီးတို့ငယ်ရွယ်သူများအနေနဲ့လည်းပဲမကြာသေးတဲ့ကာလအချိန်မှာဒီလိုပဲဇရာဒုက္ခဖြစ်အလုလက်ခံပြီးမရဏလမ်းကြောင်းလိုက်ရမှာဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးတို့ရှေ့ကနေပြီးတော့လမ်းထွင်ပြီးတော့ပြသွားကြတဲ့အဖိုးဘွားများအားဓမ္မဒါနပေးဝေရတာဖြစ်လို့ပို့ပြီးတော့ဘုန်းကြီးအနေနဲ့ဝမ်းလဲဝမ်းပါဒီတော့ဘာပေးရမလဲဘယ်လိုဓမ္မဒါနမျိုးပေးဖို့တော်တယ်လဲဆိုရင်ဘုန်းကြီးတို့အဖို့အဖွားများအမြင့်မပြတ်ဆင်ခြင်နှလုံးပွင့်ပြီးတော့နေရမယ်ဓမ္မကထာကိုလက်ဆောင်ပေးခဲ့ခြင်းပါတယ်အမြင့်မပြတ်ဆင်ခြင်နှလုံးပွင့်ဖို့ရငယ်သူကြီးသူအလုံးအမြင့်မပြတ်ဆင်ခြင်နှလုံးပွင့်ဖို့ရဆိုပြီးတော့မြတ်စွာဘုရားကပိစကနိပါဒအင်္ဂုတ်တောပါဠိတော်မှာဇာတိတမောမိဇာတိအနတိတောတိအပိဏံပိစဝခိတဗံဣတိယဝါပုရိသေနဝါဂဟထေနဝါပပ္ပစီတေနဝါဣတိယဝါမိမ့်မသည်ခြင်းဖြစ်စေပုရိသေနဝါယောက်ျားသည်ခြင်းဖြစ်စေဂဟထေနဝါအိမ်၌နေတဲ့လူခြင်းဖြစ်စေပပ္ပစီတေနဝါအေယာတီထောင်လူပေါင်းမှခွာရှောင်ပြီးတော့နေတဲ့ပုဂ္ဂိုလ်ပင်ဖြစ်စေအဟံငါသည်ဇာတိတံမောပဋိသန္တိတည်နေရတဲ့သဘောရှိခြင်းဤတကားဇာတိံပဋိသန္တိနေရတဲ့သဘောကိုအနတိတောမလွန်မြောက်နိုင်သည့်အာမိဖြစ်၏ဣတိဤသို့အဘိနံအမြဲမပြပိစဝေခိတပါဆင်ခြင်၍နေရမည်မြတ်စွာဘုရားအမြင့်မပြတ်ဆင်ခြင်နှလုံးသွင်းနေဖို့ရန်လို့ဟောထားတယ်တရား၅ချက်ထဲကပထမအပတ်ဘုန်းကြီးတို့အဖို့ဘွားများဆင်ခြင်ပြီးတော့ကြည်လိုက်ကြသာအဟံငါသည်ဇာတိတမောမိဇာတိတမောမိပဋိသန္ဓေနေရတဲ့သဘောရှိ၏ဇာတိပဋိသန္ဓေနေခြင်းသဘောကိုအနတီတော်မလွန်မြောက်နိုင်သည့်အမိဖြစ်၏ဇာတိဒုက္ခဟောဓမ္မသက်္ကာပိုဒနာသုတ်တန်းဆိုတဲ့ဒေသနာတော်မှာသာတိပိဒုက္ခဘုရားဟောသာတိပိပဋိသန္ဓေနေရတယ်ဆိုတာဒုက္ခဆင်းရဲဤအဲ့ဒီပဋိသန္ဓေနေရတာဆင်းရဲတယ်ဒါကြောင့်ဒီပဋိသန္ဓေနဲ့မကင်းကြတဲ့တို့တူဟာဘာကိုအမြင့်မပြတ်ဆင်ခြင်နေရမလဲဆိုရင်ဒုက္ခသစ္စာတရားကိုအမြင့်မပြတ်ဆင်ခြင်နှလုံးသွင်းနေကြလို့ဒီအသေးပဲဘုရားပြောတာဘုန်းကြီးတို့ဘုသူအပွားတို့အမြင့်မပြတ်ဆင်ခြင်နေရမှာဘာလဲဆိုရင်မှတ်ထားကြဒုက္ခသစ္စာကိုသဘောပေါက်အောင်အမြဲတမ်းဆင်ခြင်နှလုံးသွင်းရဘုရားကဒုက္ခသစ္စာကိုသဘောပေါက်အောင်မှဆင်ခြင်ကြဒီလိုမှားဒုက္ခသစ္စာကိုသဘောပေါက်ရင်သမုဒယသစ္စာဆိုတာအလိုလိုပြတ်သွားတယ်ဒုက္ခမှသိလို့ဒီခန္ဓာကြီးကိုတကယ်ဒုက္ခပဲလို့ကြာကြာနာနာသဘောပေါက်သွားတဲ့ဘုန်းကြီးတို့အဖို့ဘွားတွေဟာဒီခန္ဓာပေါ်မှာတဏှာဖြင့်၎င်းဒိဋ္ဌိဖြင့်၎င်းမစွဲလန်းတော့ဘဲနဲ့တဏှာဒိဋ္ဌိပြတ်သွားတယ်ဒီခန္ဓာကိုဒုက္ခကိုဒုက္ခဖြစ်နေတဲ့ခန္ဓာကြီးကိုဒုက္ခအတိုင်းပဲအမှန်တိုင်းမြင်သွားတဲ့အတွက်ကြောင့်ဒုက္ခမှမသိအောင်ဖုံးထားတဲ့အဝိဇ္ဇာလည်းပဲထိုးအချိန်ကွာသွားတယ်အဲဒါကြောင့်အဝိဇ္ဇာတဏှာဥပါဒံ၃ပါးဒီခန္ဓာပေါ်မှာစွဲလန်းပိတ်ဖုံးနေကြတဲ့ဘုန်းကြီးတို့အဖို့ဘွားတို့သည်အဝိဇ္ဇာရောတဏှာရောဥပါဒံမှာချုပ်ပြတ်ဆဲစီခြင်းအကျိုးမှာဒုက္ခဒုံကြီးဖြစ်တဲ့ဒီခန္ဓာကိုဒုက္ခအတိုင်းမြင်အောင်ကြည့်ပြီးတော့နေကြလို့ဒီလိုပြောတယ်အဲ့ဒါကြောင့်
Zadi Damo, Mizadi, and Nadito, the Baina, Bizwagi, Daba, Hangadi, Zadi Damo, but deep Mandi, Niade, Baboshi, Zadi, but deep Mandi, Nijingo, and Nadito, Malom Yang Nadi, Ami Pi. But deep Mandi, Niade, the Bogu, Do Malom Yang Nabu, but deep Mandi, Niade, Baboshi, Dalima Piatine. Erago Bajo Senyale, Briman in Niade, no. Pretty money, Nimu, Nimu, Sesum, Wazi, Jende, Nasa, Piaga, Pretty money, near the Duka, Amiras in Nida, Dabio. Pretty money, Niara, Balancing, the Lay, Lambi, Gigi Zama. Divinity, Luke, you got a point of poor Waduha. Luke, but even the name, making it one name, came here on Niara. Gola, Jojo, Selala, Niara, Duka. Kudigani, Yan Lambido, New Gilet, Chin, Yi Lidam, Maboro, Palamia, Awiza, Pay Pongue, Gata, like the Lesura. Anybody than a doga, Mion Gibu, Piachi, Bido, then a Saint Gia. But you are a doga. My Eddie Brinani doga, Malone, Mavi, Igor, Brinanigo. Pisa liwa mabri mamilo banyan punya maya vee eri lo brida ni doka ji ngakaya ume surago senyi ji za Sabi sa je Aute woyen bonan ji lao jen miau me mai mi wandai we Dhudari ammi wangau ma gula se la niyara belu niya gale surago Nene manji nai ampo ji achin chobito piopa me Service Nanji out a way young bonan, he lounge him young man might be one day way. I may one him a do niyara ha. A sabi eight, a sa hong eight. Eddie as I did as a hong eight, Nakubu. A me bugudo niya. A sabi eight suraga, the nilu sadari as a sadi. Masinet jingi jinge. Masin jingine jinge, masin lilu chin. Yin dead, my she be don't need it. Ella, Umaji, a tep by a piava, my she though a sabi agee. Sari peel, I listen to a pong with a gala, a sa machine, or the show made it. Bolo a tega had a blood dialogue or a yawutu, the little tablo. Leave a city, your video show needed, leave the line to a yawutu, the pong, the lobby, a do one on nigger, a sabi agee. Abobanga chwari, nadi, the lady, the duiri, ye beetle. Abobanga chwari, the lady, the duiri net. Abobanga sulu chinye. A chuyo, a chinyo, a nanyo, a sayo, a pino, a kayo, a kulu. Ega devu, shabo ma chwari, not the duidu, and tong to wachi beetle. Quit and bat the boy, the zizi, the bob with chinni, the yosha sesu, gongo, a yawutu, nyago. New chata. You can let a gunaga, the lady go pop with all your boy. The lady and you go pop with Eddie as a lady. The lady of who will go with all will so you, the lady and you got a boani, pong with a talito. Chin don't need Eddie, a chin, a bona, niha, as a day in a chin boat, don't need a nanny, a former turner, by your left, the lady, pong talo. Edda, a change of was a day in John Bjorn along Jeff อีเนี่ยยอชาเซซุบก็กองน่ะคุยอันบัดคุยอันบัดตะโพยวะลิดีตะตุยดิถุยดิเนี่ยเป้ยพ้องพี่တော့หนีတော့ชินโตနေတဲ့อสาเวอิญญีကိုဝါကောင်းလက်ကခလေးငယ်ကောင်းပုံမှာရွတ်ပြီးတော့อสาဟောင်းအင်းလို့ခေါ်တယ်ချဲ့ရဲ့အောက်ပိုင်းမှာမစင်ထွက်ရအပေါက်အထိတီရှိွေနေတော့မစင်ကျင်ကြီးအိတ်ကြီးအဲ့ဒါကြီးပင်ခုထိုင်လို့အထက်ရောက်အောက်ရောအကုန်လုံးမကောင်းတာတွေကြီး ช่วยจี้ပြီးတော့မဲသေးသီးလို့ဖြစ်ပြီးတော့နေတဲ့အဝါတွေအစိမ့်တွေအနီတို့ဖြင့်ညွန်ရှာဆက်ဆုပ်ကိုช่วยကြည့်ပြီးတော့နေတဲ့အိမ်မဖွဲ့တဲ့အဘဒဘီဂျီပြင်းကြီးကလည်းတပတ်လေလုံးအညီအကြီးတွေပိတ်ဖုံးပြီးတော့နေရတဲ့မအိမ်အတွဲမှာဖြစ်ရင်တို့နေပြီးတော့လာခဲ့ရတာဟာအဲ့ဒါအနတ်မတဲ့မန္တရာဆက်အစမထင်းတဲ့ဘဝတလျောက်လုံးကနေပြီးတော့လာရတဲ့ပရိသတ်တွေဟာဒီကနေ့အထိပဲ အဲ့ဒါကိုသာသေးစားကြအောက်ထက်ဝန်ရံပုံနံညီလောက်ကျင်းမြောင်းမဲမိုက်မိဝန်တိုက်ဝဲကျင်းကျက်ကြပေါင်းပေါင်းမဲမဲမလှုပ်တာမရှက်တာဒုနဲ့ပဲကြခေါင်းလေးကြ
ไม่เอาเลฟลีนะเพชรโซ่พี่တော့ปิ้งกุ๊ดดอบอมปิ้งกุ๊ดดอบอมเหมี่ยวปูกะลีกုတ်ดุโลเนียะเดปริตานีทุกข์ซานีซาเจเอาแต่วนหยังปุ่นนันหีลောင်จิ้นเหมี่ยวแม่แม่มีวันใดเวเบนไนลောက်โลเบนโซดามะเซนบ่ มาเซนด้วยเนี่ยมาเนียได้หลอกกองกะลีโหลเว้ตวยจินตวยอายตวยบั่วปี่บุ๊ดดีเยอะด้วนตวยบุ๊ดดีเยอะด้วนมาเนียได้ปริตานีทุกข์ม้ําพี่รอจิเลยซ้ําบาเบนไลหลอกโหลจอกกูวันปิ้วมีกันเนี่ยจ่อแบกกูญัตนามูลุดูละกูจาอูกองทาละเยดูกองนะเป็ดจากองกะลีจาไม่เอาละกะลีซุบพี่รอมีกันไลซุบติ้งกุฎโตมาเหมี่ยวโอกุฏิเนี่ยมะล้มมะเช่ตีซอกแลเว้ไส้ตังไงโหล อายตมะอายเนี่ยมีซะมะโลสึกคลีตะกองซ้วยตวาดเลยชื่อก็ตะหยอกนอกก็ตะหยอกตรงยอกก็เย็ดกันเย็ดกันเนี่ยมะไล่ฉินไล่ฉินขึ้นเนี่ยถูสึกคลีกูโหเบ็ดก็ลูกก็ฉีดเอาเนี่ยกันไล่ดิเบ็ดล้วนดิเบ็ดก็ลูกก็ฉีดเอาเนี่ยกันไล่โหเบ็ดล้วนตวาดไอ้ดิลูกเวอมีวันเนี่ยได้ปริตันเนี่ยได้คลีหาอมีก็ขันธากูอณีทาชุ่ยไดปองไดกงไดก่อไดอะเมียวๆ มิเกยะขันธาโกะหลุช่างใดทูวางกองเนี่ยกะเลติอะยะตมะก็ดูเนี่ยอัตถะขันธ์เนี่ยเสิทธิ์ตังเลยลูกเป็นม้อยะชะบาเด้ถ้าโหตีนอกแลเวเสิทธิ์ตังเลยลูกอลัมเบมิมวยเงินฉิโตอลัมเบมวยเสียจี้พ้นพี่တော့จีนๆจั๊ดๆหนีปะชุบกะเลิเตถ่าเตมวยจี้มะลุกก็มะเช็ดตาคุยพี่တော့เนียะตะลูเว้ อมิสสากะปูเอสะและมิกิงกะปูไรอสาสาดิจีนกะยุคติซ้าเมซูยิงวันเนกะกะเลกะงะเยมีเนตุขันยะตะลุปูดาเดอโพโดบวาดเปลี่ยนซินซะจาซะเอ่อดาดิปั่บปิเตยะละโซยิงบะรู้มามะปั่บปิดอซินซะลุกุมะปองเอ่อดาดิกุมะติอองพ้งกวยทาดะหาอวิสสาเวลุตะโบจาบาอมิสสากะปูเอสะและมิกิงกะเอ่อดาดิซ้าจายิงเนเวยีเกดงนี้เนตุไลตะลุเว กูร้านสัตว์ตะเปียดะสีเสลณีล้วยไอ้ดุขขะจิโตบะลောက်ขันยะเลยเสลขันยะลุลောกะดีตะบวะเสลขันปี้บิบวะมะกုံปี้บุโซยิงพุ่นจิโตอะพอพวาเนี่ยนอกถ้าไอ้ดุขขะกูอกั่นอัตตะไม่ရှိတော့บวะโตกาลปาลุดาขันยะอุ้มเหมขันยะอุ้มดาสารีดุขขะไอ้นี่ขันยะเมสารีดุขขะกูพะย่ะရှင်ก็ณะลงท้วยจะซ้ํามา สินจินจะซ้ํามาป้อมญาจะซ้ํามาฉิตาโตจิตมิโตเอ้อราจองฌาติธรรมมิฌาติอนาติตอติอภิลังปิสวะขีตาบังเอธิยาวาปุริเตนะวากหะเทนาวาปะปะสีเตนะวาเอธิยาวาไม่มะปิเพียงဖြစ်ပါစေปุริเตนะวายောက်จะปิเพียงဖြစ်ပါစေกหะทีนาวาไอ้มะนี่แหละหลูเพียงဖြစ်ပါစေปะปะสีเตนะวาเอญาดีนังลูกมาควายช่องนี่แหละยะหันเพียงဖြစ်ပါစေ อหังกาธิฌาติธรรมอีเหมี่ยวจ้องเสียยองเสียก้าวเนี่ยปริตันนี่เนียได้สุดิฌาติธรรมปริตันนี่เนียจนตบอชื่อชื่ออีตะกาปริตันนี่เนียได้ไอ้ดิโลปริตันนี่เนียเนียเนี่ยเป็นมิกิงวันเนี่ยมากูล่ะเสลอะเต็มไม่ตีตั้วปุโลมะมะเนี่ยเนาะลูกบวชโซราบามาไม่จำกะละละยีจีเด้ก็ตีตั้วได้ปุกุริชื่อเด้ยีเหมี่ยวอไข่มาตีตั้วได้ปุกุริชื่อเด้ต้าติอไข่มาตีตั้วได้ตัดตอกอะไรชื่อ มีเกวันปริตานีนี้สุดก็คุณก็อเทอัญชาขันยะดายีกูပြောနေတာไอ้หลูอเทอัญชาอกองอเทเนี่ยตัตวะกะลีเตี่ยวเลยหลูไม่ရှိခင်ก็เบลูผิดมีเกวันเนี่ยมายีผิดกะละละยีจีไอ้ห่านี่คนเนี่ยหลอกหนีดิกะละละยีจีสุดากะจีนี่แหละสีเด้กูตามมีลีใส่ละเมียนมีกะลีนวามีกะลีแท้ไล่แท้ไปแล้วไอ้ห่านี่คาไล่คาไปแล้วมาไอ้ สีซูนี่เด้ปามีลีมีมีลีกูซောက်ทุกลีทาโทปามีลีเนี่ยอภยากูตลอดเลยจะตั้วจี้สีกลีอเน้งเงินเนี่ยอุ่นเลยล่ะตุ้ยเลยปริตานีดุซะพี่รอเนียตรงก็มีกินวันเด้มาไอ้ดิลောက်ไปชื่อเด้ตวยจินตวยอั่นตวยปุ๊กดิปีปุ๊กดิโกนะก็เปล่าตัวอญิอจีฤเด้มาไอ้ดิสีจีอุกลีเนี่ยลောက်ตาชื่อเด้อยีจีลีเด้มาตัตวะตะกองเนี่ย ยุคเตยาฤเนี่ยนันเตยาฤเนี่ยไอ้นี่มาสุเวปิ๊ดแล้วตัดเต็มขึ้นเลยโซดาโกเอ้อดาอาจารย์อาภิณะลงต้วนบ่เวไอ้นี่โลเนี่ยยีจีกะเลบะลောက်จาแล้วคนเนี่ยหลောက်จาแล้วตะบี้ๆตัวน่อล่ะ
Now, la bido, do got Babilla, no polita, la bido, Edda, Jim, you will so do a cornel of me. Erigani descended a buigly chibido, a curly, we don't do gaily, cornel of Chabian. Eri, we don't do gaily cornel of a nebido, a mazangly chip water, curvy, badically, do got cornel of Nibian. Eri, a mandically cornel of Gama, the beauty jar of Babilla, the sort of pseudo only, madam, twelare. ชินะช่องบ้องมันเนี่ยกันนี่อบ้าชုံๆเล่นัดแต่ถั่วละเล่นัดช่องบ้องมันเนี่ยกันนี่อบ้าดิกลีชုံๆเล่นัดแต่ถั่วละกองบ้องมันเนี่ยกันนี่ภิโรอบ้าจုံเล่ตะคู่ถั่วละတော့ไอ้ด่าก็แค่มา 5 ไอ้อไข่อนัตมาตีต้วนနေနေဆိုတာကိုလည်းမရဏငါမှာကျွနေနှလုံးသွင်းပြီးတော့ထားအဲ့ဒီလိုတဲ့နေရတဲ့ဒုက္ခတွေဘဝပေါင်းဟာတို့မရည်တွက်နိုင်တော့ဘူးအခုလည်းပဲဤလိုပရိသန်နေနေပြီးတော့ဤလိုလူလာပြီးတော့ဖြေကြတာမဉဏ်ဘုံဉဏ်ဒီဘဝတို့မရသေးရင်တို့နောင်လည်းပဲအဲ့ဒီလိုဒုက္ခခံရလေဦးမယ်လို့နှလုံးသွင်းပြီးတော့ထားသင့်တယ်ဆိုတဲ့အကြောင်းကိုဘုရားရှင်က သာတိဓမ္မောအဲ့ဒီလိုပရိသန်နေနေရတဲ့သဘောကိုဖြစ်ချေဤတကားသာတိအဲ့ဒီလိုပရိသန်နေနေရတဲ့သဘောကိုအနတ္တိတောငါတို့တို့မလွန်မြောက်နိုင်ချေဤတကားဣတိဤသို့အဘိနံအမြဲမပြပိသဝကိတာမောင်းငါတို့တို့ဆင်ခြင်၍နေရချေဤနေတတ်ချေဤအဲ့ဒါတို့ပိသအချင်းတို့ဘုန်းကြီးတို့အဖို့ပွားလေး နှလုံးသွင်းဖို့ရမာထားခဲ့မယ်နောက်ထပ်ကထပ်ကအဲ့ဒါဖွင့်ပြီးတော့နားထောင်ကြည့်အဲ့ဒါတစ်ချက်ဇာတိဒုက္ခနှလုံးသွင်းဖို့ဒါလောက်ဆိုတော်ရစို့ဂိုင်းနောက်တစ်ဆင့်သွားရမယ်ဇာတိရလို့အဲ့ဒီပရိသန်နေလာတယ်ဆိုရင်ကြည့်လိုက်စမ်းကိုယ်ကပြောခဲ့တဲ့နေရာမှာဇရာသဘောတစ်ဆင့်တက်ဖို့ရဇရာဆိုတာဟာဗါတဲ့လေထိုကဲ့သို့ဖြစ်လာတဲ့တတ္တဝါတယောက် မူလဖြစ်ထားတဲ့ပင်ကိုယ်သဘောအတိုင်းတီးမနေဘဲနဲ့ပြည့်စည်မယ်ဆိုတဲ့ဘက်ကိုတရိပ်ရိပ်နဲ့တလကပြောင်းရွှေ့ဖောက်ပြန်ရင့်ကျက်ပြည့်စည်နေတဲ့သဘောကိုသာပြည့်စည်မဲ့ဘက်ကိုတရိပ်ရိပ်နဲ့ရွှေ့ရှားနေတဲ့သဘောပြောင်းနေတဲ့သဘောကိုသရာခေါ်ကိုယ်ကဘုန်းကြီးပြောခဲ့ပါတယ်ပထမဦးဆုံးစတင်ပရိသန်နေတော့ ကလလာရေကြီးလို့ခေါ်တဲ့အကြည်တကလေးပွေးအကြည်ကလေးအဲ့ဒီပွေးအကြည်ကြီးကလေးကနေနောက်လာသေးအမြုပ်ကလေးတွေတဲလာသေးသွေးကလေးဖြစ်လာသေးအပတ်တစ်ကလေးဖြစ်လာသေးအပတ်ဆိုင်လေးတွေပေါ်လာသေးလို့အဆင်းအဲ့ဒီလိုပြောင်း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 နေတာဟာဘုန်းကြီးတို့အဖို့ပွားများမှတ်လိုက်ကြအဲ့ဒါဟာဇရာပဲလို့မှတ်လိုက်ကြရင့်ကျက်သွားတာနော်တရွေ့ရွေ့နဲ့မူလအတိုင်းမနေဘူးရင့်လာပြည့်ပြည့်တမဲမှာဥပ
ဖူးလေးတွေကနေအပွင့်လေးတွေဖြစ်လာတယ်ဘုန်းကြီးဒါခက်ကြဲကြဲပြောနေတယ်အပွင့်ကလေးတွေကနေပြီးတော့တော်တော်ကြာအပွင့်အဖတ်ကလေးတွေကျွေးကြပါဘူးတော့အလေကောင်ကဗာလေးပေါ်လာလဲဆိုလို့ရှိရင်စူးစူးကလေးနဲ့အသီးလေးအကင်းလေးသီးသီးလေးပေါ်လာထို့စူးပြီးတော့နေတဲ့အသီးကင်းလေးဟာတပြည့်တပြည့်နဲ့ကြီးထွားလာပြီးတော့တော်တော်လေးကြာကြာအထက်မှာအသီးမရှိသေးတဲ့လက်သန်းကြားလောက်အသီးလေးနောက်တော့အထက်မှာအသီးလေးတည်
ကျင်းရောင်အစိမ့်ညောင်ကနေတပြည်တပြည်ဟိုနေရာကွက်ဒီနေရာကွက်နေအဝါရောင်ပြောင်းပြီးတော့တော်တော်ကြမှဲ့သွားပြီးတော့ဖြုတ်ခွင်းနဲ့ဆိုအပင်ဘောကကြွေကြသွားအပင်ဘောကကြွေကြတော့လို့ညီကြီးရောက်ပြီလေဆိုရောအဲ့ဒါကောက်စားတဲ့လူကစားရင်စားမစားရင်လည်းပဲထိုးအပင်အောက်မှာကြွေကြသွားတော့ထိုးတရက်ဒီကလေးဒီတပြည်ပြည်နဲ့ဘာဖြစ်သွားလဲပုတ်သွားတယ်ပုတ်သွားတော့ဘာကြံခဲ့အထဲကအစိကလေးတစ်ခုကြံခဲ
young beer, a kajab on a bachelet, Nauta a being later being Paula. Eddie a being later being a dilu a bidi, dibura dilu, Nauta a ziggly a mainly Paula Viane. Bandara Lere Suraha, Eda Buddha, Sinaja, Oyido, Pumia, Pumia, Yaku, Yen, they are diggly, many, they are diggly, the lone Pibi, Majagin, Juijaro, man. Jui Bibi, so in Biolalo Sura, Mahopu. Yahoo, Yuzeka Bawa, Kandaji, Pisi, Dwaragu, Jui Dware, Lee Dware, look, Kora.
ဒီတလုံးအပင်ကပြုတ်ကြလို့မြေကြီးပေါ်ရောက်ရထိုသေးပြီးနဲ့ထိုသေးပင်တခြားစီဖြစ်သွားသလိုပဲဤကြီးစက်ခဘဝကြီးနဲ့ဘုန်းကြီးတို့အဖိုးဘွားများရဲ့ရုံနံနှစ်ပန်းနဲ့ဟာတခြားစီဖြစ်သွားပြီတော့မြေကြီးပေါ်ကြတော့သေးပြီးဟာတပြည့်တပြည့်နဲ့ထိုမြေကြီးပေါ်မှာပဲပုတ်ဆွေးသွားတဲ့ကဲသို့ဘောဘွားတို့ရဲ့ဤယူပကရကြီးဟာလည်းပဲ ၆ပြည်မြတ်တော်တွင်ကလေးထဲမှာပုတ်ဆွေးပြီးတော့ဘာမှမကြမ်းနဲ့ဥဒုစယုတ်ကြီးအဖြစ်နဲ့ကြံ၍ထိုပြည့်စီကလေးတစ်စေးကနောက်တာအပင်သစ်တပင်အပင်သစ်တပင်ထပ်ပြီးတော့ပောက်တဲ့ကဲ့သို့ဒုအဘောဘတို့ဘဝသန္တာတလျှောက်လုံးကလကောင်းဤယခုပြည့်စက်ကဘဝတလျှောက်လုံးလကောင်းပြုလို့စီဘူးအထုတ်ထားတဲ့ကုသိုလ်စေတနာအကုသိုလ်စေတနာကံဆိုတဲ့ မျိုးစီကလေးဟာဘဝသစ်တစ်ခုမှာခန္ဓာသစ်ဆိုတဲ့အပင်တပင်ထပ်ပြီးတော့ပေါက်လေအောင်မယ်တရက်စီတရက်ပင်တပင်ထပ်ပေါက်တယ်လို့ပဲတို့ဘုရားများရှိထားတဲ့ကံစေရနာကနောက်ထအပင်တပင်ထပ်ပြီးတော့ပေါက်လေအောင်မယ်ဇာတိဒုက္ခနောက်ထလာအောင်ပေါ့အဲ့ဒါကိုသင်ခြင်းနှလုံးသွင်းနိုင်ဖို့ရန်အတွက်ဇရာဓမ္မမိဇရာဓမ္မမိဇရံအနတ္တိတောတိ အဘိနံပိစ္ဆဂိတဗံအဋ္ဌိယာဝါပုရိသေနဝါကဟတိနဝါပပိစီတေနဝါဇရာဓမ္မောအိုယမိသဘောရှိဤအဟံငါတိဇရာဓမ္မောအိုယမိသဘောရှိဤဇရာဓမ္မောအိုယမိသဘောရှိဤအမိဖြစ်ဤဇရံအိုယမိသဘောကိုအနတ္တိတောမလွန်မြောက်နိုင်သည့်အမိဖြစ်ဤဤသာသင်ခြင်းကြသံပါ ပရိနန္ဒီနေပြီးလို့တတ္တဝါတယောက်ဖြစ်လာတဲ့ငါဆိုတဲ့ပုဂ္ဂိုလ်တယောက်သည်အိုယမိသဘောရှိဤဇရံအိုယမိဆိုတဲ့သဘောကိုအနတ္တိတောမလွန်မြောက်နိုင်သည်အမိဖြစ်ချေဤတကားသိညာလိုက်မိမိရဲ့တလားမြလောကခန္ဓာကိုယ်ကြီးကိုခြေပြားမှဆံပြတိုင်းဥဒံပါဒဒလာတောကိတမတ္တကဆံပြားမှခြေပြားတိုင်းခြေပြားမှဆံပြားတိုင်း ဤတလံမြတ်သာရှိတဲ့ခန္ဓာကိုယ်ကြီးကိုနှလုံးသွင်းပြီးတော့ကြည့်လိုက်သမ်းပါဦးခြင်းသဘောရှိဤအိုရတဲ့သဘောကိုငါဒီမလွန်မြောက်နိုင်ကြတကားဦးတဲ့ဆိုတာဘာဖြစ်တာလဲတရွေ့ရွေ့နဲ့ရင်းကျက်နေတာပျက်စီးနေတာအပိဒဘဝတစ်ခုရဲ့ခန္ဓာပျက်စီးသွားတာမဟုတ်သေးပဲနဲ့ခန္ဓာအဟောင်းအဟောင်းတွေတနည်းပြောရရင်နုနယ်တဲ့သဘောတင့်တယ်တဲ့သဘောတွေပျက်စီးပျက်စီးနေတာကိုဦးတယ်လို့ခေါ်ပါ နုနယ်တဲ့သဘောတင့်တယ်တဲ့သဘောလှပတဲ့သဘောလေးများตายာဝယ်ကောင်းပါတယ်ဆိုတဲ့သဘောလေးများရှုကျင်သဘောကောင်းတယ်ဆိုတဲ့သဘောတရားကလေးများပျက်စီးပျက်စီးနေတာကိုရင့်ကျက်တယ်လို့ခေါ်ဘုန်းကြီးတို့အဘိုးဘွားတို့လွန်ခဲ့တဲ့ဟိုးနှစ်96အပိုင်းကိုကိုယ့်ကိုယ်ကိုပြန်ကြည့်လိုက်ပေါ့သဘောနဲ့၄နှစ်၅နှစ်၆နှစ်၁၉နှစ်၁၈နှစ်၁၉နှစ်၁၈အဲ့ဒီအရွယ်လောက်တုန်းကဘုန်းကြီးတို့အဘိုးဘွားများ
lady had Nali Riga Belule, Coco, G, Sammy Liriga Belule. No, no, ne, ne, ten, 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 ten. Bamudi, this an egg, la, de, so that ya would do the every loose, such is a goodness that you do. Bibi, if you ten in the day, go loom, Bibi, so don't bother, no. Yahoo, in any loot, ten day, lava, so that the body, Baba, Machando, woo. Mazi game, Yaku, Aduba, G, Pili, so that go go go, Nina Babi. Melon Neva, let ten day, the boy, the goose of Bama, Shamia, will be a cheat, the zizi, the boy, but toy. Narega, Nabi, Nachi, the zizi, the zizi, the boy, but toy, Nakama, Jimala, Bazaga, Jimala, Kana, who the Golum, Dwara, Guba, but 20 later ago. Must say, I need a jiri, the zizi, the bobo, torpedo. The lazat, yes, zibido, yinjeni, the canago, yisura, the lobe, mula, yuk de aye, look, mula, la, naya, tende, so the yuk a soup, a weyelo, digurema, goo, bama, machido. Edilo, go, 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 dana, nala, canago, yi, I dream, mazara, the more, the lazat, yi, just swim, yazini, the voice, yi, Zaram swimye yin jabyazi nibi so that the babu anadi don malon yam nandi ami cheche idaga. Ida go delaza sinjayin na diku jigu jimuise ya tekam. Di dala nyaluba kana gujigu eri oya de the babu sinzare sinzare jose ya mose ya jimuise ya tekam.
ไอ้โยมมุ่งยิ่งวิเศษสุดเด็ดตัวดีพอละเอาในโลกนี้สัมบารุพากันพยัญชนะมาเกิดเรื่องผู้บารุได้จากพากันเนี่ยสอบยามาเกิดเด็กอุณาอุณาเด็กตัวกูเส้นยิ่งจะสัมบาอีเนี่ยเต้นเด็ดเด็ดลูกเต้นบีรอลาเกิดเด็กขนาดกูยิ่งกูอยากกูอุเรตัวนี่เสร็จลูกมาเต้นเด็กบุษราบุตัวบ่ปอกเขยิ่งเต้นเด็ดเด็ดเต้นเพี้ยนจำเป็นเด็ดเด็ดหน้าเย่ เด่นเด่นเด่นเต็มเพียงส่วนนั้นเด่นเด่นไหนเด่นเด่นเด่นเต็มเพียงส่วนนั้นเด่นเด่นที่เย่เอรีเจสซี่สวยมีเด็กขนาดกูยิ่งกูมาเจสซี่บูลูอาม่ามาอายุยืนยืนยูซ่าท่าเกเรเด็กที่เย่เอรีดูการ์ดกูมาดีมีมีอพยพกว่าได้เอาไว้จ้าได้จังเอาไว้จ้าแต่หน้าเด็กที่เอรีอุบาจันเดียดีฮะอีลูเซนเจมังมียันเด็กที่เด็กที่ยอบาบีดอวัลย์เม่เอรีลูยอบาบ้าเย็นท่าเป็ดบาบ้าบีนั่นรามาดูการ์ดเป็ดบาบ้าบี ถ้าจะดุขะเมตตาเจียนดุขะกูเป็นมีองค์จีอ่ะโยเกวีปริตานีเนี่ยดุขะกูมีองค์จีปริตานีเนี่ยจริงดุขะที่พี่พี่เต้าตาบอกเลยไหมบางอย่างเต้าตาบอกเลยอวิชชาจันนาดีที่ชงยิ่งกว่าลูกเต้าอุเรดุขะมาลุ่มยากเชียนเอรีอุเรดุขะกูเป็นทัดเลเลจีบะอวิชชาจันนาดีที่โยบะตัวยิ่งเต้าตาเลยไหมทำมาท่าจ้า เมื่อความใจเย็นกูรู้มีอะไรตัวถวดเด็กขาดออกมาหนึ่งไม่จีเลวาสูเรนี่จะมาดูอุตุนาดูดียังสวยมาจีจะมาโอเรปุกุมีนูเลเบพยาลงโนจีมาตัวถวดเช่นนี้สิปอกเข็มถ้าเรามาดูมารีบูดายนี่ถวยกันเลยอันเงยจงยีวะจ้าตัวเรเบตัวถวดเขิดาฮะโอรากูจะพอจับบิดตัวถวดเขิดา นาฬิบุตรอาตุหานี่กูมองหน้ามาอารมณ์คนยาวชีเดนาฬิบุตรอาเย่เอามาสวยเช่ายาวนี่เช่ายาวนี่มาเช่ายาวนาฬิบุตรอาเย่เช่ายาวนี่ต้องยาวกับนาฬิบุตรอาเย่เอามานี่ต้องยาวนี่มาต้องยาวนี่ต้องยาวกับประตูร้องสวยเย่ทรงได้เย่อุปเสนาเย่ยีวะได้เย่ลูกนี่เงินต้องยาวนี่มาเงินต้องยาวกับซาลาเย่ อุปสาลายีติดอุปสาลายีลูกต้องยาวมารีบูรากาจีโซปองยังคนยาวบ้าเอริคนยาวก็อันยูดาอันยูดามีดีกูปอกฟ้าท่าเร่มีบ้านนับบ้าเวงกันจ้าปงนาจีเย่มารีขอเร่ปงนิมาจีเย่นายอุตลุงไม่สาดีที่จีดีเอริไม่สาดีที่นายอุกันนี่ฟ้าเจ้าท่าเร่ดีนี่กูมองหน้ามาคนยาวหา อากงลงเนี่ยสอบยาบาดนามายาหันพิจิตรงยาเนี่ยยาหันพิจิตรคนยาวดูอันเนี่ยอเมริกุพิจิตรเชียร์วัดดีน่าสมมาพิจิตรน่าสมดูพิจิตรงเลยก็พูดยี่อาจารย์ยกโจทย์มาอย่างนี้อเมริกุพิจิตรเชียร์วัดดีเลยฮะคนนั้นเนี่ยบาลีเนี่ยเอ็มมาอายุเอ็มมาไม่เอาดีบุจันยิ่งแค่อามาต้องยาวเนี่ยอากูต้องยาวบาดนาโดยยาวไปลูกบูดากรมาเนี่ยเดบิวต์ชิคกงยาบี ไม่ได้ดีอเมริกาเส้นอะไรอเมริกาที่เด็ดดีคนนี้มาลุยเอามาอยู่ได้ยี่วันได้เลี้ยงเลยเว้ยหัวกูรีอเมริกาข้อตัวบิดาบูดากรมาจะไปเลิกไปเลยเอริลูมีอาบูดากรมาจะไปเอพี่ยาวตัวยิ่งดูอเมริกาเปียบีดูข้าเว้ยอเมริกาไม่เอาซีมันลีมาเวสุบี ไอ้คนนี้ว่าอเมซงเอ็มมาจันนี่ก็ได้ยี่วันได้ประตูบ้านเลยกูอินเดียทุ่งสังอายาคนนี้อายุเรียกกันดูเนี่ยเป็นตัวอย่างไม่เคลียร์เดียวเนี่ยยุ่ยเฉยไปด้วยเล็ตท่าทารีไอ้เล็ตท่าป่วยอาการอันน่ามาไปดีเสียก็อาไปดีมีอาต้องไปด้วยประตูตรงนี้เนี่ยประตูตาคนนี้เนี่ยไม่มีคนนั้นเนี่ยคนนี้ตาเลยไม่พลาดเลยเล็ตเช่นท่าไปด้วยอะไรมาอาการน่าดูดีด้วยสุริมิวเรียกกันสุบีจ่าเด็ดรู้ตัวมิว รู้ตัวมีคนนี้ตัวมีดีโชว์โชว์ลาลังเงี้ยเงี้ยลูกไปรู้สูบีจ่าเลยอีคนนี้อายุเอ็มยูตัวมีเงี้ยดีดูอีอพวาเกดูอะไรชีบาเจดีเอ็ดดูอีอพวาเกดูชีบาเจดีดูอีอพวาเกดูชีบาเจดีทารีสูบีเลยเส้นทางจะโน้ดูอีอพวาเกดูชีบาเจดีส่วนยี่วันจ้ากันเส้นทางเป็นเนี่ยดูอพวาลูชีบาเจลูสูบีเลย ดูอพวาละเบลูเลลูไม่จีรอโหน้ามาแทนนี่เดอพวาจีมันมีมูลาอะไรกูเสียจนนี่บีแต่เรนี่ก็เลยอากงลุงตะกาลุงพุ่ยผิวลุยามุมวย
ဟဲ့လာကြာကန်တုံးကြီးခေါင်းမော်တင်ထားသလိုဖြစ်နေတယ်အဖွားကြီးပါးတွေကလည်းခြိုက်လို့မျက်လုံးတွေကလည်းခွက်လို့မြတ်တွင်းတွေကလည်းနစ်လို့နာယီတွေတလက်ချွဲတွေကလည်းတပြည့်ပြည့်နဲ့ပါဇက်ကယူထွက်လို့စတုံးကလေးထုံးထားလိုက်တာလည်းငငယ်တုံးကဆိုလို့ရှိရင်တင်းနေတယ်ခေါင်းကဆက်ပြီးဖြေးချလိုက်ရင်ကြောပေါ်ကနေဆင်းသွားလိုက်တာတကောက်ခွက်အထိအခုတော့ တမာသီလေးလောက်များသာရှိတယ်ဇဒုံတော်ကလေးနဲ့ခရံသီလေးနေလှမ်းသားလို့ပိန်ချုပ်ပြီးတော့နေတော့အဖွားကြီးကိုယ်ကိုယ်ကလေးပေးနာတိုင်းဤအဖွားကဲ့သို့ဖြစ်ပါစေသတိလို့ဆိုတာဟာဆွေမျိုးတွေပေးတဲ့စုသည်တခြားအတိတ်ပဲမဟုတ်ဘူးအသက်ရှိပါစေဆိုတဲ့အတိတ်ပဲဝိုင်းစုပေးကြအဲ့ဒီလိုအသက်ရှိတဲ့အဖွားကြီးကိုကြည့်ပြီးတော့ရေဝတာကတန်ဝေကတိဖြစ်လိုက်တာ ငါဇနီလောင်ဝဒကကြောက်လိုက်တာလေကြောက်လိုက်တာဒီလိုအသက်တူတဲ့လူလည်းသေးတာပဲအသက်ရှည်တယ်ဆိုတဲ့လူကလည်းအိုပြီးတော့သေးတာပဲဘာမှမထူးကြဘူးအိုဒုက္ခပိုတာတခုပဲရှိအဲ့ဒီအိုဒုက္ခကိုခံနိုင်အောင်နှလုံးသွင်းတဲ့အဖို့ဘွားဆိုရင်တော့ကိစ္စမရှိဘူးပေါ့အဲ့ဒီအခါမှာရေဝတ္တဟာငါဇနီလောင်ကလေးဟာ ဒီအဖွားကြီးကဲသူအသက်ရှင်ရင်ဤအဖွားကြီးကဲသူပဲယုံရှာဆက်စုပ်ပဲကောင်းလောင်းအောင်အိုမင်းရင့်ရောတည်စီအောင်မှာပါတကားဆိုပြီးတော့အဲဒီကနေဓမ္မသံဝေကညာယူပြီးတော့အိမ်လဲပြန်ရောဘဒုသမီးလဲပေါ်တင်ပြီးတော့အိမ်လဲပြန်ရောလမ်းခူးလာတော်တန်းတက်နေရမှာဘဒုသားတွေကိုပြောတယ်သူ့လိုက်ပြီးတော့အချံရံလိုက်ရတယ်ဘဒုသားတွေကိုငါအပေါ်အပါဆွန့်ရအောင်တော်တဲ့ခဏထွက်ချင်ပါတယ်ဆိုပြီးတော့ဆင်းပြီးတော့
Bido Bedwal is a Tojong de Jong Babido, Kamatan Ato, Doya Sarori, Tanikam with the Kamatan Ato. Edima, Jahanda, Chitwale, Konane Bagline, Yuadaha. Jahanda, Pibi, Eddie, Shando Yidema. Show me what the net moves. The fellow needs what Eddie Shado Yidema, Shado Yidema. Konane by Jahanda, Yuada, the fellow needs what. Najamulo, Pujido, Apuru, Apuaro, Yuada, the Duke Magalisi. Conan, a Yuagalisi, killing the Zah. Avinian, like Jiju, Pizojo, Togedu, Josia, Gonin, Saraduka, Jibu, Sinjin Bido, Ea Ditan, Lubama, Sokwa, Bazalu, Pujido, Apuru, Apuaro, Leve, Edilu. Mimi Gure, Uduka, Kanzani, Yare, Chima. Did the another Kanaguji Pinida, Ujin Makanzaya Dodlu, Pujido, a poor male, any little Atujaya Babe. Dajo Zaram Anadi Doti, Zaradamo, me. Zara Anadi Doti, a bainam, Bizwaki Dabam, Hangadi Zaradamo, Uyami, the Boshi E. Zaram Ujin the Babo, Anadi Domalom, Nami, Ami P. E. Idi Ido, Abainam, Amya, Mabia, Bizwaki Dabam, Senya, A. E. Dodia, Senyam, a Chetaku. ဒီကြဆိုအကိုင်းနောက်တစ်ချက်သွားဗျာဒီဓမ္မမိဗျာဒီအနတ္တိတောတိအဘိနံပစ္စဝကိတဗံအဋ္ဌိယဝပုရိတိနဝဂဟတိနဝပပစီတိနဝအာငါဒီဗျာဒီဓမ္မအနာယောဂနှိစ္စခံရမိသဘောရှိဤဗျာဒိအနာယောဂတွင်နှိစ္စခံရမဲ့သဘောကိုအနတ္တိတောမလုံးမြောက်နိုင်ကြပါတကားဤသည်ဤသို့အဘိနံမြဲမှာပြပစ္စဝကိတဗံဆင်ခြင်၍နေ အာ ဤ တတိယအချက်စဉ်းလိုက်ကြပရိသန်နေရတာကိုဒုက္ခသစ္စာမြင်အောင်နှလုံးသွင်းအိုရတာမိမိရဲ့တဏှာမျိုးမျက်လောက်တော့ခန္ဓာကိုယ်ကြီးမှာဒုက္ခသစ္စာမြင်အောင်နှလုံးသွင်းအိုဒုက္ခအာနာယောဂ96ချက်ပြ26နေတဲ့ဒီခန္ဓာကိုယ်ကြီးမှာအဲ့ဒီအာနာယောဂ96ချင်းဆိုတဲ့ဗျာတိဒုက္ခကိုမြင်အောင်နှလုံးသွင်းဒုက္ခသစ္စာကိုနှလုံးသွင်းမှုကြီးဘုရားဟောတယ်ဒီတဏှာမျက်လောက်တော့ခန္ဓာကိုယ်ကြီးရတာဟာတို့ အဖို့ဘောတော့အဖို့ဘောများကြည့်လိုက်သမှာယောဂအကြောင်းကြီးဒီကိုကြီးကယောဂအကြောင်းကြီးမျက်စိကြည့်မလားယောဂအပြည့်ပဲနားကြည့်မလားယောဂအပြည့်
Nakonji Umla Yogane, Basaji Umla Yogane, Benya Jimla, Wangong Jimla Yogane, Legimla Yogane, Chiro Jimla Yogane, Agulu, Dogulu, Benyama, Malupu Yogane. Era Jamulu, D. Kanaguji Yadaraha, the Chalu, Mamalaine, Yoga doi, a suit away yoga, a two occasion you yanni. Era will let a member of the singing beetle, Nija. Edu yoga, Nisa, Bongo, Sengin, Nainu, Chijin. Imia yoga, Zodu, Pin, Goze, Chauka, and Nazodu, Pin. Nisa, and a Gujiwa, the Galo, Jaja, Sengin, Bido, Nijinjo. Iguji, Biandi, Dokago, Ponyo, Bobana, the Bob Bola, Che. Alina, Sengino, the Bob Bola, and Kanagujiwa, my new word, Sidi, Win, Bido, Dana, Dati, Awaizari, your Babwame. Every always at an adity, your dwelling, for you know, a poor one, your breathing in Nijin, Ujin, I didn't do that. Name what I bet. Kind notices in Yamaga Barele Marana demomi, Marana, anadi dodi, a pain on Biswaki, Dava, Eti Yawa, Buddhi, Nawa, Ghati, Nawa, Babesi, Nawa. Ahangari Marana demo, the Yami Ravoshi, Marana, the Jingo, and not the Domalong Yang Nanji Vadaga. Idi, Idi Yawa, Nudumi, the Lagamburi, the Nawa Yaja, the Lagam, Hadi Nawa, Ludi Lagam, Babesi, the Nawa Yaham, the Lagam, Ave, Nam, Amye, Mabia, Bizoeki, Daban, Singing, Ridney, Ai, the Doctor, a check. The Dim Baboshi, the Yami, the Lago, Nadi, Malamyo, Nanji, Varaga, Maja, Dode, Kala, Mabinga, Kanakuji, Bessi, Bido, Yoyo, Nam, Bessi, Bido. Nari, Bawa, the we are so long at Beijing, or Yodo Miraga, Sengin Beja. Sengin Beja, Ligu Yare, but it's an in the Yare Doka, Sengimba, Oyare, Sura Doka, Sengimba, Nayare, Sura, and Nayoga, Nizet, Doka, the Gu Sengimba. Eri, Bawa, the we are so not Yogari, Abjana, Nizet, Kulu, Mayada, Beijing, Sura, Marana, Doka, Diago, Boyino, Pumia, Pumia, Sengin, yes, of Yadigu, Yore. Dajo, I do one may ziwi dan do one may marana. May my ziwi dan, I bet you in any ado woman nearly swaraga. A vene canaga, near the woman she will baga nearly. Marana me what being in the agaga and do one near the eataga. Be the hoga, ekam nearly. A vene canaga near the woman she will. Near the andy yet dan me ziwi dan, near dan me marana. May I ziwi dan a bet shenyin suraga aniyadam bain chaje bamaje machili zwaraga niyadam bi marana marana mi wa bejen diyaga dana niyadam bamaje shili zwaraga bain cha thara bamma thara kanta thara di abene di khanda bain cha kanta cha yelo bhamma mishibu bain cha kanta cha suraga bhebe tan chayin nga dime bhe chen chayin dime bhe yadi dime Payoga linema, beijing, a payoga muned of Mabijinbu. Pay a yatanama, beijing, the bebu, and not along human genero, dilu, not malu, mayabu, so that jabu, and yet up your head. Taja, ziwi nambia di kaloza deha, niki, banangadi, benzi de ziwa, loga, the main, ani, maida, not nayere. Ziwi danza, beya men, so that a bedangu lagao. Biandi za beyami anayoga go lagao. Kalo za beyami achenga kala go lagao. Diha nikhi pananza ziwidam biandi kalo za. Diha nikhi pananza ijo alawni go nyong na ya me sude bokman go lagao. Kadi za bibilin dwaya me sude gadi go lagao. Ngaje. Bijin diya nalongdu ne kama. Eri ngaje stong au nalongdu ne. Ziwi dan beyami avet dango lagao. Biadiza beyami anayoga go lagao. Kalo za beyami achinga kala yadi udu go lagao. Dia nikhi banaza di alang on yigo yong naya so that bobango lagao. Kadiza di bilin doyame so that lu. Diwa manota nirayane pita tereisang layanshi ngadando kadi go lagao. Idi ido idi pinza I ngaje do te yaro siwa loga dame I vishin biro niyade lubi loga jine na na yeri panjav animeda
ပိုင်းရတ္တမချက်မရှိသေးဖြစ်၍နာနာယရေနာနာယံဒီမသိနိုင်လေကုန်သွားတကားမသိနိုင်တာငါချက်ဒီဝိတ္တဒီအဘက်နဲ့ခန္ဓာရလာတဲ့ဒုဒ္ဒရီဟာဘေးအဘက်ဘေးအရွယ်ဘေးသက်တမ်းရောက်ရင်သိမယ်လို့ကြိုတင်ပြီးဘယ်သူမှမသိငါးဆယ်ကြာရင်သိမလားဆယ်ကြာရင်သိမလားခုနှစ်ဆယ်ရှစ်ဆယ်ဘယ်တော့သိမလဲအဲ့ဒီအဘက်တမ်းခံမှန်းကြည့်ဘယ်လို့မှခံမှန်းလို့မရဘူး ဒီရမယ်အသက်တန်းကိုလည်းအဲ့ဒီလိုခံမှန်းလို့မရဘူးဆိုတာအဲ့ဒါလေးလည်းပဲသိခြင်းတရားနဲ့ပတ်သက်လို့မမျက်မပြတ်သိဉာဏ်ပေးကြအသက်တန်း။ကာယ 60 နာနဲ့နေလေညဆိုပြီးတော့အချိန်ကောခံမှန်းလို့ရရလေအဲ့ဒီလိုအချိန်ကာလခံမှန်းလို့မရဘူးတဲ့ဒါကြောင့်တရားမီကာလကိုလည်းမသိနိုင်လေသွားတကားနှစ်ချက်ရှိသွားပါပြီဇီဝိတံပြာဒီကာလောစဗျာဒီအဝိတံလည်းမသိအချိန်ကာလလည်းမသိတဲ့ဘုန်းကြီးတို့အဖိုးတွေပွားတွေဘယ်လိုယောဂာနဲ့ပေးမှလဲဆိုတာကိုလှမ်းမြှုပ်ပြီးတော့ကြည့်လိုက်သမ်းပါဘာယောဂာနဲ့ပေးရမယ်ဆိုတာကိုလည်းကိုယ့်ကိုယ်ကိုတွေ့ချက်လို့မရဘ
ဘဝအတွင်းမှာဤပြည့်စက်ကဘဝအတွင်းမှာမသိနိုင်တာလေးခုရှိပြီးတော့နောက်အနာကလှမ်းကြည့်လိုက်တော့ဒီပြီးနောက်ဘယ်ဘဝတို့သွားမှာလဲဤလူဘဝကပြီးပြီးတော့အောက်အပယ်လေးဘုံရဲ့တိရိစ္ဆာန်ပိတာသူတကယ်ဘယ်သွားမလဲလူကြီးပဲပြန်လာမလားနတ်ကြီးတက်မလားဗြဟ္မာကြီးတက်မလားဘယ်ဘဝသွားမလဲလို့အနာကခရီးလှမ်းမြော်လိုက်ရင်လည်းပဲ ကိုင်းဘယ်သွားမလဲဆိုတာဘုဒ္ဓမှန်လို့မရတွေးလို့မရစဉ်းစားလို့မရဘူးအနာကခကြီးရပါမှန်ကိုမသိဘူးမရေရဘူးအဲ့ဒီလိုမရေရတဲ့အချက်၅ချက်ကိုဘုန်းကြီးတို့အဖို့အပွားများသေဂာနီးအချိန်ရောက်နေပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုမပြတ်မပြတ်စင်စင်နှလုံးသွင်းပြင်းပြင်းတဏှာလောဘမာနဒိဋ္ဌိအဝိဇ္ဇာအဲ့ဒါတွေကတဖြည်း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 နဲ့ရော့ပါသွားစေတတ်တယ်လို့ မြတ်စွာဘုရားမိန့်ထားပါတယ်ဒါကြောင့်ဘုန်းကြီးတို့ပူလို့ပါတော့အဲ့ဓာတွေကိုဆင်ခြင်နှလုံးသွင်းခြင်းဟာအကျဉ်းချုပ်လိုက်လို့ရှိရင်ပရိသန္တိဆိုတာလဲဒုက္ခဆင်းရဲတဲ့သဘောအတုအဝေးဩရေဆိုတာလဲဆင်းရဲတဲ့သဘောအနာရောဂါနှိမ့်စေတဲ့ဆိုတာလဲဆင်းရဲဒုက္ခသိရတယ်သိခြင်းတည်းနဲ့ပတ်သက်လို့ခုနကမသိနိုင်တာ၅ချက်ဆိုတာလဲအကုန်စုလိုက်ရင်ဒုက္ခသစ္စာကြီးပဲအဲ့ဒီဒုက္
Doka, this are the Yaji Velu. Doka, Aman de Yavelu. Doka, we so we need a Kuka Yaji Velu. Aman a dime, Mimbaye, Awezale, Kwawe, Danale, Chowy, Dintile, Chowbido, Poyo, Apo, Pamia, Nokta, Dapam, Padinan in the other Doka Mateva, Wame. Daja Aweza, Dana Diri, Chow Yinjin, Baloya Malay. ဒီတလာမြလောတော့ခန္ဓာကိုယ်အတွင်ဖြစ်ပျက်နေတဲ့ဒုက္ခဒေသတရားတွေကိုမြင်အောင်အလေးအနက်သင်ခြင်းသုံးတာတို့အဲ့ဒီလိုဆိုလိုပါတယ်အဲ့ဒါအမြင်မပြတ်သင်ခြင်းရမယ်အပိဋ္ဌတရားတွေလို့အဲ့ဒီလိုမှတ်လိုက်ပါဒီတော့ကိုပြောပြီးတော့လာခဲ့တာပရိသန္တိနေရေဆိုတဲ့ဒုက္ခဩရေဆိုတဲ့ဒုက္ခအနာရောဂါနှိစ္စတေဆိုတဲ့ဒုက္ခသီရေဆိုတဲ့ဒုက္ခအဲ့ဒီဒုက္ခဒေသအစုအဝေးဟာ ပရမတ္တတရားနဲ့သူ့ချုပ်ငုံပြီးတော့ပြောကြလို့ဆိုလို့ရှိရင်ဘာဒီဖြစ်ပျက်နေတာလဲဆိုလို့ရှိရင်ယုတ်အစုအဝေးကြီးနဲ့နံအစုအဝေးယုတ်တရားကြီးနဲ့နံတရားကြီးရဲ့ဖောက်ပြန်နှိမ့်ဆက်ဖြစ်စီပေါင်းလဲပြောင်းလဲနေတဲ့သဘောပဲဒါပဲရှိဒါကြောင့်မို့လို့ယုတ်မှန်နံမှန်ပြီးအောင်ကြိုးစားဖို့အလုံးလိုအပ်တယ်ဆိုတဲ့အကြောင်းကိုဘုန်းကြီးပြောလိုပါတယ်ယုတ်မှန်နံမှန်တကယ်သိအောင်ကားတော့အဲ
Now so Bab Mata get in the rest of you, Nikon joke in that Bab Market in the rest of you. Any Lukana Guji, a duck at this I would. Me out digging at Puru, a quadro, the Eka, you know, I am Bakerway. Mego Vadana, Widow Dia, Boga, Britio, and Nantama, Dekamaya. Doka Domanavana, Atengamaya.
Nyayaba adigamaya neva naba bisi giri ya ya yari dan sadaro dadi batana so that paya hobo balido adai edilu doka rema chongyin jenjin gileba rema sinje jin awi zatana deidi so that gileba diya rema sinje ya li aung widodiya so yinjin puso yin gojo yin so that doka diya rema chongyin ya li aung ကိုယ်ဆင်းရဲစိတ်ဆင်းရဲဆိုတဲ့ဒုက္ခတရားတွေမှာချုပ်ငြိမ်းရလေအောင်မဉ္ဇဏ်ဘုံဉဏ်ဝိပဿနာဉဏ်မဉ္ဇဏ်ဘုံဉဏ်ဆိုတဲ့အသိဉာဏ်တွေကိုရကြရလေအောင်နိဗ္ဗာန်ကိုမျက်မှောက်ပြုရလေအောင်ဘုန်းကြီးတို့ဖို့ဖွားများအားထုတ်ရမယ့်တရားဟာတစ်ခုတည်းရှိတယ်။ဘာလဲတစ်ခုတည်းကဧကယေနောအယံဘိက္ခုဆိုတဲ့အတဲ့ဝတ္တိပဋ္ဌံတရားတစ်ခုတည်းပဲရှိတယ်။အာကုဇရာဟာဒါပဲ
ကိုမှရှိနေတဲ့ဝိရိယကိုအာကိုမှရှိနေတဲ့ဉာဏ်ဆိုတဲ့ပညာကိုအာကိုအဲ့ဒီကိုရှိတာတဲ့တတ္တဝိရိယဗတ္တိမမာရိပညာအဲ့ဒီတရား၅ပါးကိုဘုန်းကြီးတို့အပေါ်ပေါ်များအာကိုပြီးတော့ဗတ္တိပဋ္ဌာနလမ်းကြောင်းတရားကိုကောင်းကောင်းလိုက်နိုင်ပြီဆိုရင် နိဗ္ဗာန်သိသိကိရိယာလို့ခေါ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတဲ့အကျိုးတရားကိုရမယ်လို့ဘုရားမှာထားသောကြောင့်အဲ့ဒီတတိဝရိယပညာတရားတွေကိုအာကိုဆိုတော့ဘယ်လိုလုပ်မလဲ။မြတ်စွာဘုရားရှင်ကိုရောမြတ်ပြေတော်မူတဲ့တတိပဋ္ဌာန်ဓမ္မဒေသနာအဖျားပြားတွေကဘုန်းကြီးတို့သဘောကျတာတခုပြောထားခဲ့မယ်။အာနာပါနပတိဘာဝနာဆိုတာတတ်နိုင်သောအဖို့ပွားများအတွက်ဒါအထုတ်ဖို့သိတ်ကောင်း အာနာပါနပတိဘာဝနာဘယ်လိုပွားများပြီးတော့တတိပဋ္ဌာန်လုပ်မလဲဆိုလို့ရှိရင်စိတ်ငြိမ့်တဲ့နေရာလေးမှာခန္ဓာကိုယ်အနေထပ်သက်သာအောင်ဖြောင်းပြောင်းမတ်မတ်ကလေးတင်မလင်ခွေကလေးထိုင်ပြီးတဲ့အခါလက်တို့ခြေတို့ခေါင်းတို့ကိုယ်တို့ကိုမလှုပ်မရှက်ရိမ်မထိုးဘဲနဲ့ငြိမ့်ပြီးတော့တိတ်တိတ်ဆိတ်ဆိတ်သက်သက်သာသာအနေထားလေးနဲ့မိမိနှာခေါင်းပြားနှာသီးပြားနဲ့ နှာခေါင်းထဲကထွက်တဲ့လေဝင်တဲ့လေနဲ့တွန်းသွားတာတိုက်သွားတာအဲ့ဒီသဘောလေးကိုတတိချက်ပြီးတော့မှတ်ပြီးတော့နေလိုက်ပါ။ဝတ္တောဝအတ္တတတိဝတ္တောဝပတ္တတတိဆိုတဲ့ပါဠိတော်အရပတ္တိထားပြီးတော့ထွက်လေဝင်လေကိုရှူတဲ့စိုက်တဲ့အလုပ်ကိုလုပ်။မိမိနှာခေါင်းအသွင်သားတဏှာရာနဲ့ထွက်လေဝင်လေနဲ့တိုက်သွားလိုက်။အဲ့ဒီမှာနှာခေါင်းနဲ့လေနဲ့ပုတ်တိုက်သွားတဲ့နေရာမှာဝတ္တိနဲ့အသည့်ကိုကတ
ตะดิเนี่ยอเมนมะเปะต้องจัดจี้ชุบิ่รเอริเนี่ยมาตะดิกูท้าเช่นเพียงสึกกูตะดิเนี่ยฉีท้าเช่นเพียงเพลิวนเลยเยตู้เดต้องกันเนี่ยตัดจี้เลยอ่ะบ่มาสึกกูตะดิเนี่ยฉีหนองล้วยท้าเช่นเพียงโทสึกเลยห่าอะยะ 4 เมตรน่ะเบโกมะไม่ปี้รอเบเนี่ยตะเนียะเเละมาสึกกูท้าหลุยะบิ่รสู้ยิน တနည်းပြောရရင်ကိုယ့်စိတ်ကိုကြာကြာနာနာပိုင်နိုင်လာပြီဆိုရင်စိတ်ကိုနိုင်နေလာပြီဆိုရင်အဲ့ဒီလိုနိုင်နေလာတဲ့စိတ်ကိုအသုံးချလိုက်တော့ဘယ်နဲ့အသုံးချလိုက်မလဲခန္ဓာကိုယ်တကိုယ်လုံးအတွင်းမှာဖြစ်ချီပြက်ချီနှိမ့်ဆက်ချီနဲ့သွာလာနေတဲ့ရုပ်တွေနာနေကိုအကုန်သုံးသပ်လိုက်ပြီတော့ဩဤတကိုယ်လုံးဘုန်းကြီးရှင်းတာကပြောခဲ့တယ်ဒုက္ခသစ္စာဒုံကြီးပါလားဆိုတာကိုသိပြီးခြားကြအဲ့
lakaya, namudia, pizza, sora, alulu, qua pizza, pizza, tena didi qua bus. Eri tena didi, namudia, pizza, qua bayi, tena cho, didi cholo, dokaba, chongine, niroda, sora, ha, do, puwana, alulu, yaba, eh. Akwinga, akagangi, no, teari, le, chile, goma, leve, anguzia, gadawria, the rita mari, yena, chile. လုံးလေလုံးနေတဲ့အချိန်အခါဖြစ်တယ်အချိန်ပြည့်လေပဲလုတ်ခွင့်ပေးထားတယ်အဲ့ဒီလိုလုတ်ခွင့်ပေးတဲ့အောင်စာရေးနေရေးဝေးရေးလည်းပြည့်စုံအောင်အဖက်ဖက်ကထောက်မှန်ပေးထားတဲ့အတွက်ကြောင့်ဘုန်းကြီးတို့ဘုန်းမင်းအပွားများပါမမလုံးနိုင်စရာမရှိဘူးမလုံးချင်စရာမရှိဘူးကိုယ်အတွက်ကိုလုတ်ရတာကိုရတဲ့အခွင့်အရေးလက်မလုတ်ကြစေနဲ့ဒါကြောင့်ဗတ္တိပဋ္ဌာနဆိုတဲ့စကားအရာသတ္တဝရိယဗတ္တိသမားကြ
Tadi saya hidup bunga wa aku biru. Tuhli wulina nak kau nak tiket ni ni wa sekeliru ni ni outa biru. Tu seku nain nain ni ni pelalu sebi ni lavi sore aje jaya. Cizong gongong dagolong yo yo namba. Biasi biru snake ni de duka biza dongji ku ni angjilai dor. Iku jiri. တပြည့်တစ်ပြည့်ပြီးတော့နေတဲ့ဒုက္ခသစ္စာဒုံကြီးပါလို့ဆိုရင်တော့အဲ့ဒါသမုဒ္ဒယဆိုတဲ့တဏှာဒိဋ္ဌိတခါတည်းကွာထွက်သွားပြီးနိရောဓကိုတခါတည်းရောက်မယ်သမုဒ္ဒယကွာသွားလို့နိရောဓရောက်သွားတယ်လဲဆိုရောအေးချမ်းနဲ့ပန္တိဓက္ခလိတခါတည်းနိဗ္ဗာန်တဝင်ရောက်လာတယ်အေးလိုက်တာဆိုတဲ့နိဗ္ဗာန်ဓက္ခလိဝင်လဲလာရောအဲ့ဒီမှာ သစ္စာ၄ချက်ဟာတပြိုင်တည်းဘုန်းကြီးတို့အဖို့ပွားများမှာပွင့်သွားပါလိမ့်မယ်အဲ့ဒါကြောင့်မလို့တတိပတ္တံတရားဆိုတာဖယအဆူဆူအာထုတ်တဲ့တတိပတ္တံဖြစ်တယ်နေ့စီကဗုဒ္ဓအဆူဆူယဟနာအဆူဆူအာထုတ်တဲ့တတိပတ္တံဖြစ်တယ်အဲ့ဒီတတိပတ္တံတရား၄ပါးကြိုးစားပွားပြီးတော့ဒုက္ခသစ္စာကိုမြင်အောင်ကြည့်ပါသမုဒယသစ္စာကိုပိုင်အောင်ကြိုးစားပါမဂ္ဂသစ္စာဆိုတဲ့သာနာဝရိယတတိသမားတွေပညာကိုပွားပါန
ကိုယ်ထက်ကြီးသူ ကိုထက်ကြည်သူ มีปารมีงาดีภิมาตื่นดอมีมัตติยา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 มีปารมีงาดี အေဒေါလင်ဘုရားရှင်ကိုရောမြတ်ဟောတော်မူသော
to do grab this at the yard, Timmy, you allow on the deep, but on the Yagula, Ponya Naja Bazi, Kunda D. That that we have a Diza Mari Dina, so that Mimi do my sheep, be that today, Bongava, Kon Angava, Eddie, Angavago, Aguja, Dilian. Tadi badan dia di dalam puanya jaya dia bu abah abang turun kau tu dia pergi asal hijari ya turun kau tu sambil ya ada yang ada dan ni pamparamaku lemian sozwa kuzi ku ngah nyamau biu nai ledi pija bazi kau tadi.